耶，对了呢。你唔要连九千名来的势力将入，我做点都点落，我要收埋入出嚟。用基督撇耶，以色列的我们对了没有？一地拉的势力将入，我就是用基督撇来，我们对了没有？把路来说，江山嘛嘞，地江山的欧龙啊嘞，以色列路苗的他买不着的路，以色列路苗的不嘛，他嘞，他爷爷江西啊，你跟你面貌嘛，耶稣个用几多大的米的阿婆嘛，他嘞，阿江西呢，他擦台不晓得，阿妹，那到底呢，就上哪嘞？伢个以色列路苗的高级名啦，晓得？你以色列路苗的高级名啦，个不独立出来说耶，跟你面貌嘛，得信的嘞，用几多独立出来晓得？讲啥个嘞？就马路啊，耶稣基督也对看，对东北青年阿伯拉罕的世代苗裔他们霸道嘞。你别讲阿伯拉罕苗裔是哪个？以色列表达出来。今天今天就马路啊，耶稣教，马路来说阿伯拉罕也苗裔他们有些困难嘞。那叫讲啥的嘛？没单的嘞，以色列苗阿伯拉罕苗裔一定了神的女耶，高级的哈，跟你用起的个培养背景的 blessing 出来。Amen. That's what you want to know about the whole. You sound not upset. It's really new, then it's not. Abraham, Muiraga, Ezekiel. Abraham, Tata, Yahweh, Ezekiel. That may be asking Abraham, the Abbe, near Lumio Gipime, may Abbe, Munway, Pamia Major. The way to Muiraga, the Yahweh, the Yasuraga, Ishmael, Mabiona, to yet get deed on a Senetaga, Ezekiel.那阿爹起码也是杀了一打伊泽皮的，因为伊泽个边没来的，又不看那娘边没来的，可怜个那样边皮的，哎那个爱多呢也够皮的。那么爱多个嘞，讲啥嘞吧？大物业业务三进开的，拍下开的对，拍下的看讲几的嘛，靠近嘛看样。大业皮的也够个咯，阿没有完全个的，拍下也没单的嘛，把边嘛运动起嘛把的。所以也够个没来的大米个，生人要皮的，大意的包装，大米嘛单么节目，大白生人要，哎你生人要个。一地拉皮拉的，伊是为卤牛肉耶，高级名拉皮是咩卤牛肉皮拉，所以你招伢的个，就马路没地了咩，哈，俺个用基督呗，伊是为那把生来做，就马路用基督的耶，你也高级别的，哎呀，阿龙啊，一地拉呢，谁生的拉皮的？那大刘拿来噻，就说雅各也打个不鸟西嘞，啥人样？哎那个伊地拉牛肉块，伊地拉是哪个？伊是瑞是哪个？他爷爷门达路表达出来，把那边嘞，他爷爷门达，他爷奇妙他的猪肉表达出来，那叫对嘞，就马路哈。耶稣基督个用起来钱嘛，就马路个罗布，伊是瑞也对么吧？那边咩？耶稣基督也啊对东方钱啊别，阿布兰也牛肉钱嘛，为啥不一样嘞？那叫对嘞，就马路啊，他爷个是嘛，把别嘞。以色列族的民大街都被他亚奇妙经看下被不过的去的，阿门，哈利路亚。那叫今天听啊，高级看杂布队，他亚预告的说，阿是看不了么？这个不要给耶稣基督叫高级看杂布预告的，哎，你高级的嘛，生了牛卵的生的高级哦，用基督的阿得当嘛，亚布不要给阿罗罗西的。你讲要这么弟弟嘛，对不对？你拿多少没？看有多少没？谁问啥了？谁问啥是要高的？那叫用基督的哈，以色列路苗的生人类我比他的高级的个没得了没有？哎，你一家个高级路靠得了，特别等你阿爸没得钱路来靠嘞。马路来说，别人听啊，雅各阿爸都打生的要我没得别的，没得说高级别的 blessing bless 路别的。哎，你一家的带的都打生人类东西，得当吗？必须的。哎，老白，毕业的爷爷。高上皮拉的模型，并且第二个热烈投入来表露一下的，并且照顾培养的开心嘛，有拉开别的模型个嘞，以最重要生的女人呢，生的高级个多不一样，没得寂寞，谁落别？哎，你哎呀，大白一定拉女友一天嘛，皮皮拉上去了。在这个地里，用基督的培养给培养那个帮助比别人部分呢，以最重要的个培养的高级个大白，怎么都不完嘛？比如说，培养给罗罗西的。所以讲啥子没？加拉底东那些股拍起来，这多年失势的阿布拉罕伊阿牛的机会，格里奥代阿摩伊卡伊阿亚奈比加伊阿门。耶稣基督呢，势呢独立下的，爸妈们表呢，底下的你妈咪爸咪妹妹，边那个妈咪妹妹，底下的阿大妹妹阿大皮皮。没得的，耶稣个用基督独立下的，培养的给面积不嘛奇妙开的，如牛奶皮的，一定让牛奶个温困下来的，阿门。那叫第二句嘛，如果以色列的耶牛奶天嘛，基督教温啥困下来？那叫阿布兰也牛奶皮的对，爸妈阿娘伊么表露呢？等下阿母伊看不晓得的，阿门。把阿母伊看嘞，一定让生的牛奶个比他的 blessing 的哈，跟你用基督的阿得大的嘛，牺牲不的，培养也你能晓得，说我哪里呀的？所以说十比嘛，就把路记牢，得高得三十的，哪里的就嘛，路阿的讲啥十多嘛晓得？图阿教呀，心里面阿多的。帮得的偏多啊，拖得路呢要加伊，
各家啦，送的最多。我如果送嘛啥不，江山的其他的输的第一的，他妈江山的嘛破遍他的，伊是瑞路牛的耶，高级名啦，芝麻的培养路比的亚的个的，芝麻路的蹦得的起来的，都路两麻比培养的三级路都开要来的，今年我路蹦得的又要没的，都路个培养的比的高级的叫，都路也奥明金的说了嘞，我如果准备起来，叫表情的比别个，伊是瑞路牛路江山的嘛破遍的亚的阿龙啊，芝麻路跟你嘛又要没蹦得的起来。有呀没？他妈的呀！对，都路阿对伊个无辜的，跟你娘妈妈在现在用基督的天嘛，把路个嘞，来看亚西伯对，撇得路，新伯路个，真傻逼个不要，那就跟你个旮旯收嘛，今天今天怎么路啊？那收那旮旯也你也嘛心淡哦，那收那牛舌撇的，你牛舌的也刚起渐渐阿明个阿龙个，把这枪嘛下来嘞，伊瑞路牛的不路小难开来嘞，哎你阿婆嘛怎么路对刚起撇得路，不要吧？哪里有怎么拿来事情嘞？那就等下拿来事情那个，我哈耶稣基督。叫阿伯拉罕耶，牛奶苏天嘛，八文亏亚的。那叫阿伯拉罕哥，伊瑞鲁牛的高级品，他嘞不来行的亚嘞，跟你面包嘛，但是嘞，用几多一转，白下下开拢，得三年双股拿来也嘛撇的。Amen， 哈利路亚。下面讲啥子没？第二位啊，东西都要得看嘛。摩西个，培养的经验，大部分就是雅各牛奶啵，一定啦，牛奶个高级品啦，撇的。那嘞，那不说嘛，摩西个，都如果高级品比嘛。这个培养的钱要来单位看他们问啥方面要不没事的把我们来说都要对了嘛去了看他们问问题都对了培养的钱都清晰比了哎没对了嘛对了培养的钱路牛奶的过哎咕噜比个呢那上去的没事的路牛奶的过不来准备的高级比的哎嘛把对了就把那里的事情呢亚哥没的大的米大的呗三年要没单的这个说 You've been Shimon Levi Judah Dan, Natalie, Ga, Asha, Itaka, Zabulo, Yoda, Benjamin, Sobima, Ta, Sane, Yao, Ye, Matanga, Israel, Tamadapse. So, Tayawaja, can you don't say Tongo, Yaka, Moshiga, Itila, Lunurigane, Sane, Nuego, County Beer. Any county time, Tuluye, Munimadapse. No, that to be had a time, the job Payan, Luli, be like there, Sakalong time, through at the time of option. Payan gave big data and Moshi and Nogali, twat that time, any Lunuroniga, any county in a Juan, upset, Ame, the dear Boma, Payan Luli, county beaching, can you put away? Amena Sandashiba. Not Kaja Jamora, God bless you, Pia County, Biba, Timo, Pianca, Juan, Jenny, Yama, May, Pianca, Timo, Tito, Lani, Pumi, Birakama, Ha, Barilla, Joni, Les, Yarusia, Maruho, Ami, not Rapidello, Winkamupi, Amen. Babula, Payan, Luvia, no gunny, dear Poma, Pure Ladies, the Gabo, Pila, Yapse, Boshi, and no gunny, is really Munich, Pure Ladies, the Gatabe, do you a moon with him? I think option.ဆိုတော့အဲ့ဒါလို့ချက်တော့ကြည့်ချင်တယ်။တရားဟောကြံခန်းကြီး33မှာအပိုင်ငယ်6လောက်ကြည့်အောင်အပိုင်ငယ်6မှာရုဘေအမျိုးတဲ့မတိတဲ့အသက်ရှင်ရွေးသူရဲ့လူတို့များပြားပါစေလို့တကယ်တော့ဖခင်ကရာကုတ်ရဲ့သားတွေကယူပင်ပြီးတာနဲ့ရှီမောင်လေဝိယူဒဖြစ်တယ်။ဒါပေမဲ့မောရှေကအစ္စရေလလူမျိုးတွေ12မျိုးတွေကိုကောင်းကြည့်ပေးတဲ့ခါမှာနာမည်ကအစင်လိုက်တော့မလာဘူး။အစင်လိုက်တူမလာဘူးဆိုတော့ကိုလည်းတွေ့ရတယ်။ကျမ်းစာဖတ်တဲ့ခါမှာတွေ့ရတယ်။ဆိုတော့ရုဘင်ကိုဘာပေးလဲဆိုတော့အသက်ရှင်ရွေးသူရဲ့လူတို့ဒီများပြားပါစေတော့တဲ့။ရုဘင်ရတဲ့ကောင်းကြီးကသူကလူအင်ကားနေပြီပဲတဲ့။သူအသက်ရှင်ပြီးကြံ့ကျွေးမဲ့ပုံကိုဖြစ်တယ်တဲ့။အာမင်။ဒါရုဘင်ရဲ့မျိုးနွယ်မှာရမယ့်ကောင်းကြီးဖြစ်တယ်။ဒါဘာကိုဒီနေ့ယုံကြည်သူတွေပြောချင်တာယုံကြည်သူရဲ့အသက်တာထဲမှာဘာဖြစ်တာလဲဘယ်လိုပြဿနာတွေဘယ်လိုအခြေအနေတွေပဲကြုံရုံအသက်ရှင်ပြီးကြံ့ကျွင်းရမယ်မင်္ဂလာဟာဖခင်သားသမီးတွေတည်းဖြစ်တယ်အာမင်လောကတာနေပတ်ဝန်းကျင်မှာကြီးမားတဲ့အကြောင်းအရာတွေရှိလဲလောကရဲ့မုံတိုင်းတွေပြဿနာတွေကြားထဲမှာလူနည်းစုဖြစ်ရင်လည်းပဲဘာဖြစ်တာလဲအသက်ရှင်ပြီးကြံ့ကျွင်းမဲ့မျိုးဆက်ကယေရှုခရစ်တော်နဲ့ဆိုင်တဲ့သားသမီးတွေတည်းဖြစ်တယ်အာမင်ဒီဟာကိုကောင်းချီးမြောက်တာကိုပြောစေချင်တာရုဘေကိုပေးတဲ့ကသူကသူ့ရုဘေအမျိုးကမသိဘူးတဲ့မြေကြီးမှာသူ့အမျိုးမပြောင်းဒီနေ့ဘုရားသားသမီးတွေမျိုးဆက်တွေဘုရားသားသမီးတွေဆိုင်တဲ့အနာဂတ်ကဘယ်တော့မှမတည်ဘူးဆိုတာနားလေရတယ်အာမင်ဘုရားသားသမီးတယောက်ဖြစ်တယ်ယေရှုရဲ့မိသားစုမှဖြစ်တဲ့ကတင်းရဲ့အနာဂတ်ကဘယ်တော့မှမတည်ဘူးဖြစ်တယ်အာမင်တချို့ကငါအနာဂတ်ပျောက်ပါပြီတို့အတော်ငါရဲ့အနာဂတ်တည်တော်ပြီဆိုတာဘုရားသားသမီးတွေတော့မရှိဘူးဒါကြောင့်ရုဘင်ပေါ်မှာပေးတဲ့ကောင်းကြီးကဒီကနေ့ယုံကြည်သောသူတွေကိုဘုရားကနားလေစေချင်တဲ့ blessing ဖြစ်တယ်ကျွန်တော်တို့ကဘယ်တော့မှအနာဂတ်တည်မဲ့တူမဟုတ် hallelujah ကျွန်တော်တို့ကဘယ်တော့မှမျိုးဆက်တည်မဲ့တူမဟုတ်ကျွန်တော်တို့ကပတ်ဝန်းကျင်မှာဘလို့အခြေနေဖြစ်ဖြစ်အသက်ရှင်ပြီးကြံ့ကျွေးမဲ့တဦးတည်သောကောင်းကြီးခံစားရတဲ့သူဖြစ်တယ်အာမင်ဘလို့ဒုက္ခတွေပဲဖြစ်ဖြစ်ဘေးမှာဘလို့ပြဿနာတွေပဲကြုံကြုံဘလို့အခြေတွေပဲရင်ဆိုင်တာဘုရားကရဲ့သားသမီးတွေဟာမျိုးကြီးပေါ်မှာအသက်ရှင်နဲ့ကြံ့ကျွေးမဲ့ hallelujah
哎，你也刚几个 ，Rubin 我背的 ，Rubin 没亚毛毛，都牛子的亚毛毛。这个呢，你说的阿比阿布拉也牛的皮肤，要的天呢，怎么了啊？别老啊，这里边的地老干净嘛，啊，但是比嘛，对面都偏的，阿妹哈的路呀，哎，那个 Rubin 也刚几偏的，我比那个几样，那个半个可能嘛。Yuta Amyoguga, O Tarapia, Yuta's Gata go Natawe, Tugo Amyota Chino Shiro, Sanke Domuba, Mimi Letori, Mimi Abo Tamasero, Tugo Yandu Lema Ketima, Sro, Yuta Gare, Yantu Rego, Sita Nine De, Bete Tu, Beta Pira, Amen, Yantu Bayandula. The Gelu Yandula, Maho, Mana Ye a Pilonga, Mana Ye a Chansi Rego, Chessi Nine De to Gogo, Chessi Nine Bete Chin Kangigo, Yuta Beta. แล้วยูดาเนี่ยเต็งหาเนี่ยยันดูรีเป็นเล็บประมาณเล็บเองประมาณว่าเต็งเล็กกับแบบนั้นเลยตอนไหนเนี่ยดูยันดูรีกูชิมงไหนเนี่ยเป็นที่เชียร์ยูดาหูไปเลยเนี่ยไอ้เด็กอยากกัดดีกันเนี่ยมาเปลือกติงงานสายยูจามีเนี่ยยงจีดูเลยซีเอจีเนี่ยใส่เนี่ยฮัลโหลมงไหนเนี่ยได้แค่มานาการ์จมรุกซีเอจีเนี่ยได้มานาการ์จมรุกโยกันเนี่ยได้มานาการ์จมรุกวารีกูอามิงกันเนี่ยได้แต่เมื่อเต็งหายูดาเนี่ยกางจีกูคาริดอนอาฟีอาบราในสัตว์สายบีพีเนี่ยด้วยไอ้เด็กมานาเย่老一代个启蒙来的，都也讲掉下东西的，阿妹。你到底啊，马那来票了，马那个等个一来了，别死到没多好。马那个票来了，死不挨的，别比不往别没路掉好。马那来没，马那也冷的这个，过去没带去嘛，都过不来。启蒙来没别得钱，有大个别的给了，等个别了去的，阿妹。你那等下又不别的，耶稣阿妹啊，阿不然留了去的对。马那啥人啊，俺没打算带路苗，俺死不挨带路苗，俺也过看到带路苗，俺也死。คุณยังก็ใจลมยาวงาอันไหนจะใจไหนได้ถูกเชิดสุกิมายูได้เบลซิงายงจูดับเชิดอามีสัตว์ยาวนั่นก็เป็นเหตุมาเลวีเลวีมีโอโก้เตยตุเมนิกูเรดีมัตตายานายเต็นซงซังเย่เมริบาสันเย่นามาเต็นซันจิเบปิโกเตยนั่นชินดูนายชิบาเซ่โทดูรีโกมีบาพิโดเลงามาตุเมนิมสุดได้โกนีโกโกเลมัมมัตตาโกตาดมีโกเลมัตติตาจามูกาสการโกน้าทาวเย่บริญญาติยาโกสาวสาวได้Lewi, apa yang belau le? Setima, oh terapia, tuh ia usaha go kaunci pilih, tuh langsung do aku go lekan omu ba, tuh dapat naik tari, tuh go mohon dulu ni, nak dapat mata naik, tuh do kago curo omu ba. Lewi ye berdechin, Lewi bo biar ke, amosi pilih le kaunci balai soi, tuh paling demnya kaunci pilih omu ka, tuh langsung demnya go biar lekan. Hallelujah. Ikan jadi ni, Lewi ka belum yule, piyan kene paten ye de.มีบ้าตาดมีมองมองเราตุ้มชั่งบุเรพยานเนี่ยปัตติพิจารณาสวายติเดือดเลยตู้ไปใส่เดียร์อย่าอารมณ์กังจีพิมเลยฮาเลลูยาดิพยานเนี่ยเลวีโกปีเดียบอชยาปีเดียบิดเดชินกังจีโอดิแกนี่พยานเนี่ยปัตติดีมาพิจารณาสวายติเดพยานตาดมีรีอปอมาทาร์เรกังจีอาตู้ไกเดียร์อารมณ์กังจีพิมอาเมตู้ไปใส่เดียร์อารมณ์กังจีพิมฮาเลลูยาตู้ก็ไปดูกามาเมื่อไหร่กูเลวีบอกมาพี่อาร์เคดิเนมอชยาไปกังจีชิเลยตู้ไปเดียร์กังจีพิมเลยตู้ลงสั่งเดียร์กูเล็กขนาดยันตู้เรียกคนไหนคนยานเลยบาจังเลยรู้ไม่ได้กันเลวีขนาดเนี่ยชั่วมาทำไมจังพี่มาพี่เลยเลวีก็อะไรกูเคยจีเนี่ยพัตเตอร์ยี่เป็นตู้มีหน้ามาทั่วเลยพี่เลยฮาเลลูยาดิเนตินีพยานเนี่ยพัตเตอร์เลยกูเคยจีมาเป็นตู้มีหน้ามาทั่วไปกูเคยเยอะดูที่อภิบาลแต่ส่วนยี่เต็มลูกสาวเดียวปั้นสังคุณพี่มาพี่เลยอาเมย์ฮาเลลูยาแต่จ้าเลวีก็ปกุเลยส่วนยี่ตะเก้พยานเนี่ยพัตเตอร์บีจะตายเลยดูพี่เลยเยอะวันโตดูพี่เลยเป็นตู้ยี่มีหน้ามากูเคยจีมามาทั่วเดียวดูพี่เลยแต่จ้าเลวีก็ไปเรียบเลยสิงาตู้ลูกเดียวปั้นสังคุณยามตู้บาเบลลูกตดิฉันจะมาดูลูกเดียวกูกางจีพี่สิบุพยานกันดูสิเนี่ยอาเม่ลูกเลี้ยงแบบมีเปลี่ยนตัวแบบมีลูกเลี้ยงแบบเปลี่ยนตัวไอ้ละพยานดูหรอพ่อไอ้ละเลวีเป็นตีพยานดิดิฉันพยานแกจะมาดูกูอาบรามยูเนี่ยเที่ยวเมืองไทยนะเลวีกางจีขันซ่าเสียจ้ะลูกกี่ตาเนี่ยโหราโหจินตูเล่มักเนี่ยดีจินตูเล่เนี่ยพยานตาดมีเดียวใจเด่นเนี่ยมาช้าไอ้มาไปเลยจะมาดูด้วยกางจีพี่แบบฮาเลลูยาดิฉันพยานแกไอ้ที่เลวีจะมาดูตัวผู้ด้วยอัลลูโรสิเนี่ยดิฉันติงกับพยานแกวันนี้对啊，那这边雷威呢，生的钢筋又看啥不？耶稣对我愿都开的是多么宝贵些，阿妹。那么雷威噶不露露苗嘞，高贵起码别大嘞，对不对？不都伢那么么偷嘞，对不对？把路来是咯，讲三八单的嘞，米巴的那么偷，毛那么大钱么偷？耶稣来表嘞，俺那来耶呢，大的比米巴尼个毛孙样，不露孙那嘞，把我表了。
ယေရှုနောက်လိုက်မဲ့သူကအိုးကျမတို့ကတန်ရောစင်နေနဲ့ထားလို့မရဘူးမိသားစုမောင်နှမသူဝသူကြောင့်ဟိုကြောင့်မဟုတ်ဘယ်တော့စင်ကြေမရှိဘူးဒါကြောင့်မို့လေဝိရဲ့ဗိတ်တိတ်ချင်းကောင်းကြီးမလားကသူပါလုံလို့ပိုင်ဆိုင်ခွင့်ရတယ်အာမင်ဒီနေ့ယုံကြည်သူတွေသင်တို့လုံတဲ့များအရာသင်တို့ပြောတဲ့များအရာကောင်းကြီးဖြစ်တဲ့ဗိတ်တိတ်ချင်းဘုရားခင်ပေးတဲ့အရာကိုလက်ခံရရှိဖို့ဘုရားကောင်းကြီးပေးပါစေဟုတ်ပြီဆက်ပြီးကျမတို့ကြည်ရအောင်အပိုင်ငယ်စနစ်မှာဘင်ဂျမင်ဘေဂျမင်မျိုးကိုကတော်ရဖျားချစ်တော်မူတော်သူဒီအထံတော်ဘားတွေလုံခြုံစွာတရမယ်ဘေဂျမင်ကဘလို့ဗိတ်တရဘလို့ကောင်းကြီးရတယ်ဖျားရဲ့ကာကွယ်ခြင်းခံစားရတဲ့ဖြစ်တယ်ဟာလေလုယာယုံကြည်သူတွေဖျားရဲ့ကာကွယ်ခြင်းတော့ပါလေယောဂရဲ့ကာကွယ်ခြင်းဆုံးရှုံးခြင်းရတဲ့ကာကွယ်ခြင်းဘေးအန္တရာယ်ရဲ့ကာကွယ်ခြင်းယုံကြည်သူတွေကိုဖျားပြဘာဗိတ်တိတ်ပေးခြင်းလဲဘလို့ကောင်းကြီးပေးခြင်းလဲဘင်ဂျမင်ကောင်းကြီးပေးခြင်းလဲဘလို့မုံတိုင်းပြဿနာတွေကြားမှာပဲဖြစ်ဖြစ်ဖျားရဲ့ကာကွယ်ခြင်းအထူးခံစားရတဲ့ပုံကိုကောင်းကြီးဖြစ်တယ်အာမင်ကျောင်းဘင်ဂျမင်ကိုပေးလိုက်တယ်မင်းဟာတဲ့ဖျားသခင်ကအထံတော်ဘာမှာလုံခြုံစွာနေရမယ်ကျမ်းစာကပြောတယ်ဖျားတကယ်တတိုင်းတော့ဖျားရဲ့ဟောလာခိုးလုံးကမှလောက်တဲ့ဒီတိုင်းကဘေးဘေးဥမှမကြောက်တော့လုံခြုံချင်းခွင့်ပေးမယ်ဒီနေ့မိတ်ဆွေရဲ့အသက်တာမိသားစု OA စီးပွားရဲ့မိရဲ့အသက်တာခန္ဓာကိုယ်ကျန်းမာရေးအလုံးလုံခြုံစေတဲ့နေရာရကဘင်ဂျမင်ဗိတ်သိက်ဖြစ်တယ်ဟာလေလုယာဘင်ဂျမင်ကိုပြီးတဲ့ကောင်းခြင်းမလားဒီကနေ့ကျမတို့ကိုဖျားတကယ်ခံစားဖို့လိုတော့ရှိတယ်ယေရှုကဒါကြောင့်မို့သူကျမတို့ရှိလာကြတဲ့အခါလေငရေကနေလွတ်ယုံမဲမဟုတ်ဘူးဣသရေလတမိုင်းထဲမှာရှိတဲ့ကောင်းခြင်းအလုံးကျမတို့ပေါ်မှာတက်ရောက်ဖို့ဖြစ်တယ်အာမင်ဒါတော့ဒီနေ့မြားဆိုလို့ဘယ်နေရာပဲတွတ်တော့လုံချုံမှုမဲတယ်ခဏတည်းကိုရှာတဲ့အိတ်ပေါက်နဲ့ဖားကောက်ဖြစ်တယ်စီးပွားရှာတဲ့ထွက်တယ်မလုံချုံစီးပွားရှာတဲ့ထွက်တယ်ဒီနေ့ခရိယာယုံကြည်လို့တက်တာအဲ့ဒီလိုမျိုးဖြစ်တယ်ဆိုရင်တင်လူအပ်နေတာဘင်ဂျမင်နဲ့ဆိုင်တဲ့ကောင်းကြီးဖြစ်တယ်ဘင်ဂျမင်နဲ့ဆိုင်တဲ့ကောင်းကြီးဟာဘယ်တော့မဆိုယူပေါက်မရှိလုံချုံနေတယ်ဘယ်အန်ဒီရဲ့ပဲဖြစ်ဖြစ်တော့လုံချုံမှုစိတ်ဆုံးမှာရောက်တယ်သူကငြိမ်သက်ခြင်းဆုံးမှာရောက်နေတယ်ဖခင်ရဲ့ကွယ်ကခြင်းဆုံးမှာရောက်တယ်ယုံကြည်သူတွေဖခင်ကတင်လို့ကိုအဲ့လိုလုံချုံစွာကွယ်ကခြင်းတာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်မို့ဘင်ဂျမင်နဲ့ဆိုင်တဲ့ blessing တင်လို့ပေါ်မှာတက်ရောက်ဖို့ဖခင်ကလိုလိုရှိတယ်ဆက်ပြီးကျွန်တော်တို့ကြည့်ရအောင်အပိုင်ငယ်73မှာဘုလူကောင်းကြီးလဲဆိုယောသတ်အမျိုးကိုကထိုအမျိုးနေတော့ပြည်ဒီအထက်မိုးကောင်းကေဘန္တာအဖြစ်လကောက်အောက်ရနိုင်ပုံးကွယ်ရည်နည်းနည်းတော့အရာအဖြစ်လကောက်နေဖြစ်စီတော့ဘန္တာလာဖြစ်စီတော့ဘန္တာအဖြစ်လကောက်အသက်ကြီးတော့တောင်ထိပ်မြဲမြံတော့တောင်ထဲကထွက်တော့ဘန္တာအဖြစ်လကောက်နေကြီးဘန္တာစုံလျာအဖြစ်လကောက်ဒါရဘုရားပေးတော်မူရာ၌မင်္ဂလာရှိပါစေဆက်ပြီးမှကျွန်မဒီမှာယောသတ်ကိုဖျားပေးတဲ့ကောင်းကြီးကသူကအပြာအလုံးနဲ့ဆိုင်တဲ့အကောင်းဆုံးကသူ့အတွက်ဖြစ်လာတယ်အေးမဲအကောင်းဆုံးတော့ရကယောသတ်အတွက်ဖြစ်ရမယ်သူဒီပြည်တည်သူနေထိုင်နေတဲ့နေရာကိုလွှမ်းမိုးနိုင်တဲ့သူဖြစ်တယ်အကောင်းဆုံးတော့အရာတွေကယောသတ်ပိုင်ဆိုင်ခွင့်ရတယ်ဒီနေ့ယေရှုခရစ်တော်ပဲသင်တဲ့ကျွန်တော်ကဒီကမ္ဘာလောကနေကြီးမှာအကောင်းဆုံးတော့အရာဟာသင်တဲ့ကျွန်တော်တို့ကိုပေးဖို့အတွက်ယေရှုကယ်တင်ခြင်းပေးတာဖြစ်တယ်အာမင်ဟာလေလုယာထာဝရတက်ကအကောင်းဆုံးဖြစ်တယ်အာမင်ဒါနဲ့မကပဲကျွန်တော်ဘုရားတက်တာမှာခါတဲ့ကျွန်တော်စဉ်းစားတယ်ငါဘုရားတက်ဆိုအကောင်းဆုံးဆိုငါဘယ်တော့မှဘယ်တော့မှမရဘူးအကောင်းဆုံးဆိုငါဘယ်တော့မှမခံစားရဘူးလို့မိတ်ဆွေဒီနေ့ခံစားနေရင်ဒီနေ့ယောသရဲ့ဗိတ်သိက်ခြင်းအင့်ကိုခံစားဖို့ဖြစ်တယ်ယောသကိုပေးလိုက်တယ်ယောသကတဲ့အရာခတ်သိမ်းမှာအကောင်းဆုံးလူ၁၀ယောက်ရှိတယ်တခုခုရတော့မယ်ဆိုယောသဗိတ်တဲ့က तू အကောင်းဆုံးရတာဖြစ်တယ်လူအယောက်တရာရှိတယ်ဒီယောက်တရာလုံးမှာတခုခုကိုပိုင်ဆိုင်ခွင့်ရမယ်ဆိုအကောင်းဆုံးတော့အရာကယောသဗိတ်တဲ့ကရမယ်ဒီနေ့သင်တဲ့ကျွန်တော်တို့ကယေရှုခရစ်တော်ကျွန်တော်ကိုရွေးကောက်တဲ့ခါမှာဘဝမှာအကောင်းဆုံးနေကိုပိုင်ဆိုင်ခွင့်ပေးဖို့တဲ့ဖျားကယ်လို့ရှိတာဖြစ်တယ်အာမင်ဒါကြောင့်ယောသကတဲ့သူ့ရဲ့ပြည်ကိုအုပ်ဆိုးခွင့်ရတယ် तू လောက်တည်းမှာအကောင်းဆုံးတော့အရာကသူ့အတွက်ဖြစ်လာတယ်ဒီနေ့ကျွန်တော်တို့အဲ့ဒီယုံကြည်ခြင်းကိုဆက်ထားရအောင်ငါလောက်တည်းမှာအကောင်းဆုံးရမယ်ငါဘဝမှာအကောင်းဆုံးကငါအတွက်ဖြစ်တယ်လို့ယုံကြည်ခြင်းနဲ့လက်ခံပါကြောက်လေယေရှုကအဲ့ဒါပေးချင်လို့အသေးလာခံတာဖြစ်တယ်အာမင်လက်ဝါးကတော့ယေရှုအသေးခံပေးတယ်အသွေးသွင်းပေးတယ်တကြိုပေးတာဘာလို့လဲယုံကြည်သူတွေကအကောင်းဆုံးသောအရာကိုပေးဖို့ဖြစ်တယ်ဘာလို့ကျွန်တော်တို့ယေရှုနဲ့မဆိုင်ဘူးဆိုရင်အဲ့ဒီအကောင်းဆုံးကျွန်တော်တို့မဆိုင်ဘူးယေရှုနဲ့ဆိုင်တဲ့သူကအကောင်းဆုံးဆိုတဲ့အရာရရှိတာဖြစ်တယ်ဒါတော့ကမ္ဘာပေါ်မှာတဲ့ဂျူးတွေအစ္စရေးလူမျိုးတွေကသူများမလုံနိုင်သေးတဲ့အကောင်းဆုံးသောအရာကိုလုံနိုင်တဲ့သူတွေဖြစ်တယ်အာမင်ဒါကျွန်တော်တို့လည်းမျှော်လင့်လို့ရတယ်ယေရှုခရစ်တော်အပြင်ငါဟာဒီနေ့ဆိုင်ငါဘဝအတွက်အကောင်းဆုံးသောအိမ်ထောင်ဖျက်ဖျားပေးမယ်ငါဘဝရဲ့အကောင်းဆုံးသောစီးပွားရေးအကောင်းဆုံးသောရတဲ့ငါအတွက်ဖြစ်တယ်လို့ယေရှုအပေါ်မှာစိတ်ချပြီးမှယုံကြည်ခြင်းနဲ့လက်ခံစေချင်တာဖြစ်တယ်အာမင်ဒါကြောင့်ယောသကသူ့အတွက်ဘယ်နေရာပဲရောက်ရောက်ဒေါသရောက်ပြီဆိုတော့သူကအကောင်းဆုံးပိုင်ဆိုင်ခွင့်ရမယ်ဒီနေ့တင်မျော်လင့်ခွင့်ရလားမရောလားရတယ်ကျမတို့ကိုမျော်လင့်ခြင်းကယေရှုခရစ်တော်ဖြစ်ပြီးသားတယ်သင်ကစဉ်းစားတယ်ငါဘယ်တော့မှအကောင်းဆုံးမရနိုင်ဘူးငါဘဝမှာငါဆိုမကောင်းတာပဲရတယ်မတွေးပါနဲ့ယေရှုကြောင့်သင်အကောင်းဆုံးကိုပြန်ရရှိမယ်လို့ပြောပါဟာလေလုယာအာမင်ဆက်ပြီးကြည့်မယ်ငါပိုက်ငယ်ဆွတ်ရှိမှာဇာဘူလုံအမျိုးကအိုးဇာဘူလုံမျိုးထွက်သွားရမှု၌ဝမ်းမြောက်တော့ဆက်ပြီးမှဇာဘူလုံနဲ့ဣတိခါကိုဖတ်မယ်ဟိုဣတိခါအမျိုးမိမိတဲလိုက်နေတယ်ဝမ်းမြောက်ဆိုတော့ဇာဘူလုံနဲ့ဣတိခါရဲ့ကောင်းကြီးကဘာလဲဆိုရင်
ဇာပုလုံဟာတဲ့ပင်လေထဲကစီးစိမ်တွေကိုဆွဲထုတ်တဲ့ကောင်းကြီးဖြစ်တယ်ပင်လေထဲမှာရှိတဲ့စီးစိမ်မြေကြီးမှာရှိတဲ့စီးစိမ်ဤတခါလဲပါလဲပင်လေစီးစိမ်မြေစီးစိမ်တဲစီးစိမ်အလုံးစုံကိုပိုင်ဆိုင်နိုင်တဲ့ခွင့်ပြောချင်တဲ့အိဗက်ကယေဒနာပိုင်ဆိုင်တဲ့ခွင့်နော်ဤတခါနဲ့ဇာပုလုံရဲ့ကောင်းကြီးဟာအဲ့ဒါအိဗက်ပါလဲယုံကြည်သူတွေကိုဖျားခင်ပေးချင်တာကမြေကြီးဗန္တာဖြစ်တယ်ဟာလေလုယာမြေကြီးနဲ့ဆိုင်တဲ့ကောင်းကြီးတို့လည်းပေးချင်တယ်ကျွန်တော်ကစဉ်းစားတယ်ကေတင်ချင်းရပြီထာဝရတက်ရပြီကောင်းကင်သွားပြီပဲဘုရားကအဲ့လောက်ပဲကေတင်ခဲ့တာကိုမြေကြီးပေါ်မှာမြေကြီးထဲမှာဝတ်ထားတဲ့ဗန္တာတွေနဲ့ကြွေဝသောမင်္ဂလာတွေကိုခံစားဖို့ကျွန်တော်ကရွေးကောက်ထားတာဖြစ်တယ်အာမင်ဒါလို့နားလည်စေချင်တယ်ဒါကြောင့်ဇာဘုလုံနဲ့ဤတခါဟာတဲ့အိုးဇာဘုလုံမျိုးသွားနေရာမှာဝမ်းမြောက်သူလှောက်ဆောင်နေရာသမျှမှာဝမ်းမြောက်ချင်းရှိတယ်အာမင်ဒီနေ့ကျွန်တော်ဝမ်းမမြောက်နိုင်တဲ့ညီကောင်မတယ်။ဘာလုံးလုံးစိတ်သက်ကြတယ်။ဘာပဲလုံးလုံးစိတ်သက်ကြတယ်။ဒီနေ့ဘုရားခင်လိုတော့မရှိဘူး။ဒါဆိုအဲ့ဒီကောင်းကြီးလွဲနေတယ်။ဒီယေရှုကြောင့်ဆက်ဆိုင်ပြီဆိုရင်တင်လှုပ်ဆောင်နေရတင်တော်နေရမှာ။ဟောလေပိုင်ဆိုင်မှုတွေကျွေဝတယ်။ဝမ်းမြောက်ခြင်းတွေတိုးမှဖြစ်တယ်။ဟာလေလုယာ။အာမင်။ဆိုတော့ဣတခဘိတ်တွေကဘာလဲဆိုရင်မိမိတဲ့နဲ့ပြောဝမ်းမြောက်လား။ထိုမျိုးတို့ဒီဣတခမျိုးတို့ပြောတာ။ဣတခမျိုးတို့ဒီလူများတို့ကိုတောင်တော်တို့ခေါ်ရွေးတဲ့တောင်တော်၌တရားသဖြင့်ရစ်ပူစော်ကြလိမ့်မည်ပင်လေစည်းစိမ်တဲနဲ့ဝတ်ထားလဲရှိတော့ဘန်နာကိုနှုတ်ဆိုကြလိမ့်မည်ကောင်းမြေကြီးမှာရှိတဲ့ပြားခင်ချွေငွေကြောက်တံဗရံပြားနဲ့ဆိုင်တဲ့ယောစီးပွားဖြစ်အရာအားလုံးကိုပိုင်ဆိုင်ခွင့်ကိုဇာဘုလုံနဲ့ဣတခပေးတယ်ဒါဆိုရင်နားလည်စေချင်တယ်ကဘုရားသားသမီးတွေကိုဘုရားတခင်ကလက်ချီးပလာနဲ့မြေကြီးမှာအသက်ရှင်ဖို့အလိုတော်မရှိဘူးဘုရားတခင်ကျွန်တော်တို့ကိုဂန္ဓာတိုင်းရဲ့ကောင်းကြီးတွေကိုဇာဘုလုံနဲ့ဣတခမှာရှိတဲ့ဗိတ်သိက်ခြင်းတွေနဲ့အသက်ရှင်ဖို့ယေရှုဒီနေ့ကျွန်တော်တို့ကိုကယ်တင်ခဲ့တာဖြစ်တယ်အာမင်ကျမ်းစာပါပြောလဲဣတခလူမျိုးတွေပါလဲဆိုရင်တဲ့လူများတို့ကိုတောင်တော်တို့ခေါ်ပြီးတဲ့တောင်တော်၌တရားသဖြင့်ရစ်ပူစော်ကြလိမ့်မယ်ဣတခရဲ့ကောင်းကြီးကလူပေါင်းများစွာကိုဘုရားတခင်ကိုကူးကွယ်တဲ့လူတွေဖြစ်ဖို့အတွက်ခေါ်ဆောင်မဲ့သူတွေဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်ဒီနေ့ကျွန်တော်ကယေရှုကိုယုံကြည်တဲ့နေ့ကစပြီးမှပျက်စီးပြီးမှငရဲတော်တဲ့လူတန်းပေါင်းများစွာတို့သူတွေကိုဖယားကိုကူးဝေတော်သူတွေဖြစ်ဖို့အတွက်ဖယားတကယ်နိုင်ငံတော်ထဲကိုခေါ်ဆောင်တဲ့ဣတခဗိတ်သိက်ခြင်းတွေဖယားကကျွန်တော်တို့ကိုပေးတာဖြစ်တယ်အာမင်ဒါကြောင့်ယေရှုကပြောလဲမြေကြီးဆုံးတိုင်အောင်တော်ပါလို့ပြောတာမြေကြီးဆုံးတာဘာတော်မှာမာနရဲ့လက်ထက်မှာပျက်စီးနေတဲ့သူတွေမာနရဲ့လက်ထက်မှာရောက်နေတဲ့သူတွေကိုဒီနေ့အသက်ရှင်တဲ့ဖယားကကေတင်ချင်းပေးတဲ့ဖယားကကိုကိုွယ်ဖို့အတွက်ဖယားเจ้าကိုခေါ်လာတဲ့သူကဣတခဗိတ်သိက်ဖြစ်တယ်အာမင်ကိုတယောက်တည်းဖယားเจ้าတက်တာပေါ့ကိုတယောက်တည်းပဲဖယားကိုရှာတာမဟုတ်ကိုဘရားကိုရတဲ့အတွက်မရသေးတဲ့သူတွေကိုလည်းဖယားရဲ့မျက်မှောက်ပေါ်ခေါ်ဆောင်ခဲ့တဲ့ကောင်းကြီးကဣတခဗိတ်သိက်ထဲမှာရှိတာဖြစ်တယ်ဣတခရဲ့ကောင်းကြီးမလားမပေးတာဒါကြောင့်မို့သူတို့ဟာဘာနာလေးရတယ်တဲတဲ့ဝတ်ထားတဲ့ဘာနာပင်လင်းနဲ့ဆိုင်တဲ့အရာတွေအားလုံးပိုင်ဆိုင်ခွင့်ရတယ်တစ်ဆက်တည်းမှာပဲသူတို့ဟာတဲ့လူတွေကိုဖခင်ရဲ့မျက်မှောက်ပေါ်ခေါ်ဆောင်တဲ့လူတွေဖြစ်တယ်အာမင်ဒီနေ့ကစပြီးသင်တဲ့ကျမတို့ဟာဣတခဗိတ်သိက်ရတယ်ကောင်းချီးရပြီးမှဖခင်ရဲ့မျက်မှောက်ပေါ်လူတွေခေါ်ဆောင်တဲ့ဗိတ်သိက်ခြင်းသူတို့ကမှတက်ရောက်ပါစေအာမင်နောက်ဖို့ဘုရားကြောင့်တယောက်တည်းသွားတဲ့လူမဟုတ်ဘေးထဲမှာရှိတဲ့လူတွေကိုခေါ်ပြီးဖခင်နဲ့တွေ့ပေးတဲ့လူတွေဖြစ်ဖို့ဖခင်ကလည်းလိုရှိတာဖြစ်တယ်အာမင်ဒါကြောင့်မို့ယေရှုကယေရှုပါပဲလူမျိုးတကာတို့သွားပါဝိနည်းကတတဝါအပေါင်းတို့အိမ်ကြီးတို့ပြောမြေကြီးဆုံးတိုင်အောင်ပြောဆိုဗာဒိဗယ်ဣတခါလိုလူတွေလူတွေတာဖြစ်တယ်ဣတခါဗိတ်သိချင်းရတဲ့လူတွေဖြစ်တယ်ဒါကြောင့်ဒီနေ့သင်တဲ့ကျွန်တော်တို့ဟာငါတို့တယောက်တည်းဖျောက်ကိုးကွယ်တဲ့လူမဖြစ်ဘူးယောရှုကပြောလဲငါနဲ့ငါအင်တာဖြင့်ဖျောက်ကိုးကွယ်မယ်ငါတယောက်တည်းကိုးကွယ်မယ်မပြောဘူးငါမိသားစုကိုးကွယ်မယ်ငါလူမျိုးကိုးကွယ်မယ်ငါရဲ့အတိုင်းဝဲဖျောက်ကိုကိုးကွယ်ရမယ်ဒီနေ့ဇာဘုလုံနဲ့ဣတခါကျွေဝတဲ့မြေကြီးစီးစိမ်အားလုံးသူတို့နဲ့ပဲဆိုင်ဒါဆိုရင်အဲ့ဒီဣတခါနဲ့ဇာဘုလုံရဲ့ကောင်းကြီးမိလာဟာဒီကနေ့ယေရှုကိုယုံကြောသားသမီးတွေကိုဖျားအပ်ခြင်းနဲ့ကောင်းကြီးဖြစ်တယ်အာမင်ဒီနေ့ကစပြီးတင်တော့ရွှေရှာရင်ရွှေရတဲ့အတ္တတာငွေရှာရင်ငွေရတဲ့အတ္တတာတိုးပွားခြင်း blessing တို့ပုံမှာရှိပါစေအာမင်ပြီးတော့လူတန်းပေါင်းများစွာသောသူတွေကိုဖျားဖို့ကိုးကွယ်ခြင်းနဲ့မှာခေါ်နိုင်တယ်မျက်မှောက်တော်တည်ဆောင်လာတဲ့လူတွေဣတခါနဲ့ဆိုင်တဲ့ကောင်းကြီးတို့ပုံမှာစီစဉ်ပါစေအာမင်ဆက်ပြီးကျွန်တော်ကြည့်ရအောင်အပိုင်ငယ်20မှာကအမျိုးကကအမျိုးကိုကျေဝန်းစတော်သူတွေမင်္ဂလာရှိတော်မူပါစေ။ထိုအမျိုးတွေချင်းနေကြလို့နေလက်ယုံနဲ့ဦးထိတ်ကိုဆုပ်ဖဲ့တယ်။ကကပါလေ။ကအမျိုးကနေပယ်တွေကိုအုပ်ဆိုးခွင့်ရတယ်။တူတို့တွေကိုလူတွေကလည်းဒါမင်းတို့ပဲယူပါ။မင်းတို့ပဲယူပါဆိုပြီးမှဖြစ်တယ်။အတိတ်ပဲပြောတာလေ။မျက်နှာတားရ။ဗာရတာလေ။မျက်နှာတားရ။ဘယ်နေရာပဲတော်တော်ဟာအကုန်လုံးကပေးကျင်နေတာ။ဟာလေလုယာ။ဒီနေ့ကျမတို့လာပြီးမှကျမတို့ကသွားပြီးမှအာတီလူဒီလူယူတော့မှာပဲဆိုထွက်ပြေးတာမဟုတ်ဘူး။ကလာပြီဟေးဆိုပါပြီလေဂတ်ဂတ်ကိုလူတွေကလေဒီနေရာမင်းယူလိုက်ပါဒီပစ္စည်းမင်းယူလိုက်ပါဒါကိုမင်းယူလိုက်ပါဆိုမှပေးခြင်းဒါကြောင့် तू ကနေမြေတွေကိုအုပ်ဆိုးခွင့်ရတယ်ဟာလေလုယာအဲ့ဒါဘာတိတ်ပဲလေမျက်နှာတာကောင်းကြီးဖြစ်တယ်ဂတ်နဲ့ဆိုင်တဲ့ကောင်းကြီးရပြီဆိုရင်ကျမတို့တွားတဲ့ကလူတွေကလေပေးခြင်းဟာလေလုယာလူတွေကလေကြွေးခြင်းဟာလေလုယာလူတွေကလေထောက်ပံ့ခြင်း
怎么路大嘛？偷板钱的勒地背过来水咯？怎么路高级变死样？喏，变死样！我不要你去提高级咯，没路钱不？怎么路大的呀？他妈路的，我也看不出来，又来嘛的呀？俺那个背的，那叫嘎嘎的，都难为你嘛！说，反正爸爸表表嘞，干牛股嘎，干牛股结婚时咯，都的明个是吧？是，干牛股高级背的都明个是吧？是，哈利路亚！你那天天怎么路哈？培养你去，怎么路个干牛股都 blessing 去塞进来？怎么路大的难的呀？怎么路白山可以培养背的？阿妹，年年都哈利亚是的。他说：“叫伢子的，啥比方言的生的嘛 ？Damn， 啊，方言的生的嘛 ？Damn， 有个 ，Damn， 有的，亲爹的个，把山皮嘛抠没没 ？Damn 啊，亲爹的个，亲爹表，亲爹我们好不？把嘞，亲爹表爷爷呐，喏，爷爷呐，到老呐，把不了嘞，那边的个欧苏奶呐，别人要比亲爹表呢，亲爹我不要不爽了。”亲爹表啊，不算啊，不，亲爹我了，把你带来阿龙亲爹来嘞。亲爹表说，大概个爷翁比嘛，到老比嘛，奶奶的个欧孙来啦。你那边伢子个，今晚都个奶奶生的高级辈亲嘞。啊，奶奶阿奶比嘛，路面带带兄弟都不撇清。今晚都个奶奶的个欧兄弟都撇了，不撇个路罗西的撇的。阿妹，路面带带，妈那里的奶奶带带来罗阿妹，这苦表演谁在家嘞？这苦表演我嘞？这苦表演机关里嘞？天嘛，表演个路罗没修。顶个表演听啊，把背带背了嘞 ，dance 嘞，亲爹都爷爷来啦，爷爷来啦。阿弥陀到老你了，阿弥陀阿谁呢？多你的皮的，哈利路亚！用基督皮的，叫叫你们哥呢？爸妈表露苗面一家，爸妈表露苗叫，偏给露露不是？怎么说阿弥陀露的是吗？爷爷老都叫呢，我穿那不偏给露露是？阿门，哈利路亚！阿门，啥比较？阿爸给你说到嘛，那得力。那得力牛股噶，哦，那得力牛，记住了嘞，绝话语，哈利路亚。他们那边背着我们明兰的弟兄嘞，啊，老白当白我为啥吧？那得力叫了吧嘞？培养起钢筋，记住了嘞，绝话了，哈利路亚。你那耶稣个用几多对哈？记住了，听嘛，绝话不偏可他了，晓得？记住培养一钢筋的绝话事情。你那边表面就够嘛嘞？怎么路培养给对起来喏？一瑞路牛里个背的钢筋的，啊，单怎么路不嘛？得要事情嘞？那叫么？有记住的啊？培养也记住呢？怎么路个变熟悉的？绝望似的？那叫么？讲啥个把住嘞？那得力啊嘞？记住了呢？绝望嘞？头脑培养背了么多，命个拉的都不嘛变熟的？哈嘞对呀？讲嘛子？是嘞。我以前工资是的，我们要钱工资是的，年年多钱的工资是的，哎，那个拿得力工资是的，哈利路亚！你那钱啊啥不定啊？拿得力的才能工资的个，面对看啥吧？是，啥不准备？把人那啥来嘛？阿夏，阿夏苗哥哥，阿夏苗的大的米个也有名了，是吧？是，阿夏你个钱也谁来对的？明明这个是你内心是吧？是咯，阿霞，阿霞，明拉西的牛，路瑞也吃钱的，路瑞西个呢，面子大的，都话牛在西的都偏，真啥爸爸表嘞？阿霞个大的米个也有明拉些，大的米个也的都发表了，牛在西的呢，哈利路亚！你呢？阿霞也高级啊，这么多牛在个，你知不嘛？芝麻的牛呢偏大，哎们，牛几偏大，路牛几偏大，牛呢偏大，比那个路瑞个阿霞。阿啥高级呀？那个路里个嘞，高级比起来，路里那得健康呀！哎，那那那大嘞，晓得？培养起比嘞，吃吃没得晓得？那叫摩的嘛，就把嘞摩西个，伊属于牛里个，高级的要比要比嘞。哎，你一单呗，阿啥也牛的嘛，路里个都都白隆隆的得，都都哎呀，谁对？是的，喏，都都个吃的，都都个谁对？哎，那面那大嘞，晓得？所以哎，你面那大嘞呀？你那阿啥高级，怎么都不嘛？路啷路啦，路嘞？路里个怎么路对了呢？没吃奶不好，路里个怎么路吃吃？哎，你也不来人家阿霞高级片的，是咯？莫是个高级比来的看嘛？得要奖片，得要奖片，得给到一点个牛呢，什么牛是？特别莫是比来听嘛？不都么包嘞？所以虚毛不？不都么包嘞？虚毛不？虚毛我们包嘞看着咯？啊，你他妈虚毛不？真来路个包，啥子要啥么比来？虚毛啥么比来？就讲啥子么路子啊？哎，那个，搿帮讲零食过了吃几样？也个一旦对看你嘛，都打死你要我跑来，跑嘛对伐？高级别的，他妈我讲啦，一岁都有那个阿皮个高级别呀，听明白没？都讲高级别嘞，阿皮个高级，阿皮表嘞是讲一代培养个最牛别的，今天银行没打输嘛，怕看那个高级别的是讲表扬，讲啥嘛？哎，你如实比答呗，那就没打输的嘛，阿美呗双皮都没有，阿皮双皮呀。Amen。那看见就是说，没打算的话，阿妹呗，一样的商品呢，对对不起哟，讲啥表皮的，打的没那个钢筋皮皮，阿弟就那个
အဖေပေးတော့ဒီသူရေဆွေးတမိုင်းမှာဒါကြောင့်မို့အိမ်ထောင်တဲ့တွေဒီမှာအဖေတွေရှိတယ်ဆိုအဖေကတားသမီးတွေကိုကောင်းကြီးပေးတဲ့နှုတ်ကြဲကြဲဖွင့်ပါမိသားစုကိုလည်းကောင်းကြီးပေးတဲ့စကားကြဲကြဲဖွင့်ဖို့အရန်ရင်ကြည့်တယ်ဒါကဝိညာဉ်ရေးရမှာအရန်ရင်ကြည့်တဲ့ရဖြစ်တယ်ခါကြိုက်ဘုရားကိုမယုံကြည်သေးတဲ့မိသားစုတိုင်းဝဲမှာဆိုတော့အမေကဥဆောင်အောင်ပေါ့နော်ဝိညာဉ်ရေးရမှာသူကပြောင်းပြောင်းနေတဲ့သူဘုရားကိုတီးတဲ့သူဒါပေမဲ့အဖေကအမေကဘုရားကိုတီးတယ်ဆိုတော့အမေကိုပဲမဟုတ်ဘူးအဖေရဲ့ကောင်းကြီးပေးချင်ဘုရားကအတည်ပြုပေးတာဖြစ်တယ်အာမင်ဆိုတော့ယာကုပ်ကတားဆစ်နှစ်ယောက်ကိုကောင်းကြီးပေးမယ်တယောက်ပြီးတော့သူကတော့အစင်လိုက်ပေးတယ်ရူဘင်ရှိမောင်လေဝိယူတာဆိုမှတော့အစီအစဉ်တိုင်းပေးတယ်ဟုတ်ပြီနော်အပိုက်ရဲ့ငါ့ကိုကြည့်မယ်ရှိမောင်နဲ့လေဝိဒီညီအကိုဖြစ်တယ်အတ္တမအမှုကိုကြံဒီအတိုင်းပြီးစီးတယ်ငါဝိညာဉ်တွေသူတို့လျှို့ဝှက်ခြင်းအမှုတဲတို့မဝင်ရငါဘုံဒီသူတို့စီးဝေးရနဲ့အတင်းမဖွဲရသူတို့ဒီအမျက်ထွေးရဲ့လူအသက်ကိုတတ်ကြပြီးကိုလိုတို့လိုက်ရဲ့မြို့ကိုဖြိုပြက်ကြပြီးသူတို့ပြင်းစော်ထတော်အမျက်ဂျန်သားစော်တော်ဒေါသတွေချိန်ချင်းကိုခံပါစီတော့ယာကုပ်မျိုးဤတိလအနယ်ဓာတို့တွေသူတို့ကိုငါကွဲပြားပြတ်လို့ဆွေမယ်ရှိမောင်လေဝိကတရက်တော်ချိန်မှာဘာလို့လဲဆိုတော့ယာကုပ်တို့လာတဲ့နေ့မှာသူညီမဒီနာကိုဟလာရှီခင်မျိုးမှာရှိတဲ့မင်းသားကအတ္တမပြုလိုက်တာပြုလိုက်တဲ့အခါမှာရှီမောင်နဲ့လေဝိကအကြမ်းဒေါသကြီးတာသူတို့ကဒီခေတ်စကားရတော့စိတ်အားကြီးတဲ့လူဖြစ်တယ်။တမျိုးလုံးယောက်ျားတွေကိုတပ်လိုက်။ယောက်ျားတွေသူ့ညီမကိုပြမာရမလားဆိုပြီးမှအဖေရာကုတ်တော်မသိခင်မှာဒါအကင်မှာတမျိုးလုံးကိုအဲဒါသူ့ရဲ့တမိုင်းကြောင်းရှိတယ်ကျွန်မသိပြောတော့ဘူး။အာဒီနာကိုရှီခင်မျိုးမင်းသားကြီးကဖျက်ဆီးလိုက်။ဒါပေမဲ့သူတို့တဘောကြိုက်တယ်ဗောလက်ထပ်ချင်တယ်ပြောပြီမယ်ဟုတ်ပြီဒါဆိုတော့လက်ထပ်မယ်ဆိုရင်မင်းတို့တမျိုးလုံးယောက်ျားတွေအရေးဖြားလေးရမယ်ယောက်ျားမှလည်းအရေးဖြားလေးရမယ်အရေးဖြားလေးတယ်ဆိုတော့မရှင်းပြတော့ဘူးเนาะအရေးဖြားလေးရမယ်ဆိုအရေးဖြားလေးနေတဲ့ရက်ပိုင်းအတွင်းမှာပဲရှစ်မောင်နဲ့လေဦးရအကြံကိုင်းမှာဒါနဲ့တမျိုးလုံးရှိတဲ့ယောက်ျားတွေတပ်လိုက်အဲ့ဒီအရာကိုနောက်မှယာကုပ်တိတဲ့ကယာကုပ်ကဟာငါသူများတကြွတတိုင်ကမှာနော်သူများမျိုးမှာမင်းတို့ငါရဲ့အဆက်ကိုခွဲတယ်ငါကိုဒုက္ခဖြစ်စေတယ်လူတွေကငါကိုမုန်းအောင်လုပ်တယ်မင်းတို့ကတလောက်တော့ကြမ်းကြုတ်လာတမြုပ်လုံးတတ်ဘာလို့လဲငါညီမကိုအတ္တမပြုခဲ့လို့ဆိုပါရှီမောင်နဲ့လေဦးကမကျေနပ်ပဲတမြုပ်လုံးရှိတဲ့များလူတို့တတ်လိုက်လို့ယာကုပ်တို့ဟာအယံအမျက်ထွက်ပြီးယာကုပ်ကသူတို့ညီကုံယောက်ကိုကောင်းချီးမပေးဘူးယာကုပ်ကသူတို့ညီကုံယောက်မင်းတို့ဟာတဲ့ကြမ်းကြုတ်တဲ့သူဖြစ်တယ်မင်းတို့ဟာဒါကြောင့်မို့ငါအလူတွေမှာကွဲလွတ်မဲ့သူဖြစ်တယ်လို့အဲ့ဒီအချိန်မှာယာကုပ်ပြောလိုက်တာဖြစ်တယ်။ဒါကြောင့်မို့မျိုးနယ်17မျိုး17မျိုးတွေမှာကြံတဲ့လူတွေကတော့အတီးတီးပေါ့ကောင်းချီးလဲပေးတဲ့ဆုံးမတာလည်းရှိတယ်။ဒါပေမဲ့သူတို့နေရောက်ကောင်းချီးမပေးဘူး။မင်းတို့နေရောက်ကောင်းချီးမပေးဘူး။ဒါကြောင့်ဘာပြောလဲ။ငါ့ဝိညာဉ်ကိုလှုပ်ဝှက်ချင်းမှုတဲ့မဝင်ရတဲ့။မင်းတို့နဲ့ငါအစည်းမပွဲဘာလို့မင်းတို့လူတက်တဲ့သူဖြစ်တယ်။မင်းတို့ကြမ်းကြုတ်တဲ့သူဖြစ်တယ်။မင်းတို့နဲ့ငါအသိမဖွဲ့ချင်းဘူး။ဒါကြောင့်မို့တဲ့နောက်ဆုံးစာသားကဣတိလအနွေသားတို့မှာမင်းတို့ကကွဲပြားပြတ်လွတ်ပါစေဆိုပြီးမှပြောလိုက်တာ။အောင်ဆရာဘုရားဖီးကကောင်းကြီးမပေးဘူးသူတို့နေရောက်။ဒါပေမဲ့ထွတ်မြောက်အကြောင်းတစ်ချက်လောက်ကြည့်ရအောင်။ထွတ်မြောက်အခန်းကြီး30နှစ်ရောက်လာတယ်။ဒါဘယ်ကာလရောက်သွားပြီလဲ။ဣတိလလူမျိုးတွေအေကရုဘီကနေဘယ်ကိုပြောင်းလာပြီလဲ။ခန္ဓာပြူတော့ဖို့တောလျာခီးကို၆လာတဲ့အခါမှာတရက်မှာမောရှိကတောင်ပေါ်မှာပြည့်ညတ်တော်သွားယူတယ်။အတာအောက်မှာအာရုံကပါလို့လဲ။နွားယုတ်ထုကိုထုပြီးမှအစ္စရေးလူမျိုးတွေကဒီနွားယုတ်ကငါတို့ဖျားပါဆိုမှပူဇော်ပတာကနေတယ်တောင်အောက်မှာမောရှိကတော့ဒီလူမျိုးတွေကောင်းကြီးခံစားရမယ်ဖခင်ရဲ့စကားကိုတောင်ပေါ်မှာပြည့်ညတ်တော်ဆေးပါးသွားယူနေတယ်တောင်အောက်မှာအာရုံကဘာလုပ်တယ်လဲနွားရုပ်ကိုထုတယ်ဒါကြောင့်မို့ဒီနေကြီးကြီးမှလည်းတချို့တော့လူတွေကဒီရုပ်ထုနဲ့ဆိုင်တဲ့ကိုယ်ွယ်ချင်းတွေလုံးတာကိုတွေ့ရတယ်တချို့ဆိုဒီလိုမျိုးရုပ်ထုတွေပေါ့ရုပ်ထုတကယ်တော့ရုပ်ထုကိုယ်ွယ်ချင်းကဖခင်ခင်အရင်အတ္တမယူမုံတော့ရဖြစ်တယ်နွားရုပ်ထုကိုလုပ်ပြီးလူတွေကဘောက်တာလဲအဲ့မှာပူဇော်ပတ်တာဟေးတဲ့အေကရုပီကနေနှုတ်ခဲ့တဲ့ဖခင်ဒီဖခင်ပါတယ်စနာကြီးချက်ချင်းလည်းငင်းမိတာနော်အခုတော့ခန္ဓာတော်မြောက်တယ်တောလျာကြီးမှလည်းမေ့နေပြီအေဂရုဘီကလည်းပင်လယ်နှချမ်းကွဲပြီးခေါ်ခဲ့တဲ့ဖေယောက်ကိုမေ့တယ်ငါတို့ကလည်းမောရှိပါဘယ်တော့မှမသိဘူးတဲ့ငါတို့မသိတော့ဘူးတဲ့အာယုံနေခုခုလောက်တော့တယ်ငါတို့ကိုဥဆောင်မဲ့ဖေယောက်လို့ဆိုဗာလဲနွားယုတ်အသက်မဲ့လူထုထားတဲ့အယုတ်လူတွေအားလုံးကပူဇော်ပတ်တာပြီးကတယ်အမမောရှိကစဉ်းစားတဲ့အခါဟာဗာဖြစ်နေလဲကိုးကွယ်မှုတွေမားနေတယ်သူအယမ်းစိတ်ဆိုးတယ်စမ်းစာကြည့်ရအောင်အပိုက်ရဲ့ဘလောက်မှလဲဆိုရင်26မှာတတကားဘဝမှာရက်လေသာရဖရာဘယ်နိုင်အဘယ်သူနေတည်းငါထံတို့လာစီဥဆိုလေလေဝိအမျိုးသားအပေါင်းတို့တူထာ၌စီဝေကြ၏အဲ့ချိန်မှာမိုးရှင်အယမ်းစိတ်ဆိုးတယ်ကဲဟုတ်ပြီဒီချိန်မှာဖရာဘက်မှာဘသူရက်ကြမလဲဟေးလို့မိုးရှင်ကပြောတဲ့ခါမှာလေဝိကထွက်လာတယ်ဒီခေတ်စကားရတော့လေဝိနဲ့ရှိမောင်ကအယမ်းတွဲအတွဲညီတယ်ပေါ့နော်ဗာတွဲညီတယ်ခုံမယ်ထစ်မယ်ပပပြီးမယ်ပြက်တနာရှာမဲ့တဲ့မှာအတွဲညီတယ်ဒါပေမဲ့ရေးရင်းတဲ့နေရာလဲသူတို့နည်းအောင်တွင်းကြီးတယ်ဒီချိန်မှာမိုးရှင်ကဘသူကဖျားဘက်မှာမတက်ရမလဲပြောတဲ့ခါမှာလေဝိအမျိုးသမီးကထွက်လာတယ်လေဝိကမိုးရှင်တဲ့ငါဖိုင်ငါတို့ဖျားဘက်မှာရက်မယ်ဆိုလေဝိမျိုးတွေကမတက်ရလာရက်လာတဲ့ခါမှာအပိုက်ငယ်20ကိုကြည့်မယ်မိုးရှင်ကလည်းလူတိုင်းဓာရွယ်ပါ
เนาะลูไดด่าล่วยท่าเด้ตันตะเม็ดน่ะตะกามาตะเม็ดน่ะตะกาตองทุบชิงขัดตัวอยู่อติติมิมิญีโกมิมิอป้องบ่มิมิไอ้นี้ชิงโกตัดเสวีล่ะเปียวพะยาติทาระเปียอเม็ดหลอชื่อเลยบ่าจ้องดิโลตัดไคน่ะอิติละหลูမျိုးတွေကအသက်ရှင်တဲ့ພັນຊင်းရှင်သူတို့ကိုရွေးနှုတ်တဲ့ဖယားကိုကြောခိုင်းပြီးမှာဘာမှအသက်လက်မရှိဘာမှသူတို့ကိုလက်မညွန်နိုင်တဲ့ယုတ်ထုဖြစ်တဲ့နွားယုတ်ထုကိုပူဇော်ပတ်တနေတဲ့ကဖယားအမျက်တော်နိုးစော်အမျက်တော်အယမ်းထွက်တယ်အဲ့ချိန်မှာလေဝိလူတွေဓာတ်ကန်ပြီးမှာသူတို့ရဲ့ညီကိုဖြစ်တဲ့မိသားစုတွေပဲပြောရမှာပေါ့နော်အစ္စရေလမိသားစုနဲ့အကုန်ဘေးမှာကိုယ်ကိုယ်တတ်ပလိုက်တယ်အကုန်တတ်တယ်လေဝိတစ်မျိုးကပဲတတ်ဖျားတွေအားကြီးတဲ့စိတ်ကဆိုတာဖျားရဲ့ဝါရှစ်ကိုညှဉ်းညူးစေတဲ့ရုပ်ထုကိုယ်ွယ်ချိုလုပ်တဲ့ခါမှာလေဝိကမောရှေပြောတဲ့အတိုင်းပဲအကုန်တတ်လိုက်တယ်။ကျမ်းစာဆက်ကြည့်မယ်ပိုက်ငယ်28မှာမောရှေစီရီတိုက်လေဝိမျိုးသားတို့တွေပြုတ်၍ထိုးနေတဲ့လူ3000လောက်တေးတယ်။ဘယ်နှထောင်တေးလဲ?လူ3000လောက်တေးသွားတယ်။ဘာကြောင့်တေးသွားလဲ?ကိုယ်ွယ်ချင်းမာယွန်းချင်းကလူကိုဘာဖြစ်လာလဲ?တေးချင်းကိုပို့တယ်။ချစ်တော်ညီကိုမာတယ်။ဒီမှာတော့လူ3000ကနွားရုပ်ကိုကိုယ်ွယ်ပြီးမှဖျားကိုမိတဲ့အတွက်တေးသွားတယ်။ဒီနေ့လောကမှာစစ်မှန်တဲ့ကိုယ်ွယ်ချင်းမဟုတ်ဘူး။မိုင်းတော့ကိုယ်ွယ်ချင်းကျမတို့ကိုထောင်ရသေးချင်းတိုင်ပို့တာဖြစ်တယ်။စစ်မှန်တဲ့ကိုယ်ွယ်ချင်းကအသက်ရှင်တော်မူသောဘုရားသခင်ဖြစ်ပါတယ်။အာမင်။တင့်ရဲ့အပြစ်ကိုလက်ဝါးကတိုင်မှာအသေးခံပြီးတင့်ကိုအသွေးသွင်းပြီးမှတင့်ရဲ့အပြစ်အလုံးစုံကိုဆေးကြောတဲ့ကေသင်ရှင်ကယေရှုခရစ်တော်ဖြစ်ပါတယ်။ဒါကြောင့်ဒီနေ့သူတို့ဟာမာယွန်းတော်ယုတ်ထုစုတို့ကိုကိုယ်ွယ်ပြီးမှအဲ့တဲ့တရက်ထဲမှာလူပနဲ့ထောင်တည်သွားလဲ3000တည်သွားတယ်။စဖာယပိုင်ရတဲ့ဆက်ကူမှာတပမောရှိကဒါရပြားဒီယနေ့ကောင်းချီပြီးတော့မူစေခြင်းကဒီတို့ဒီအတီးဒီကိုတာကိုညီကိုကိုထိခိုက်တော့အပြည့်ဒီတို့ဒီယနေ့ကိုကိုချီးမြှောက်ပြီးအဲ့မှာဘုရုပြောလဲလေဝိကိုမောရှိကပြောတယ်မင်းတို့တွေဟာတဲ့ကောင်းချီပြန်လဲခံစားဖို့တဲ့ဖယားဘက်မှာမင်းတို့ရက်လိုက်ပြီတဲ့ဟာလေလုယာမင်းတို့ဘုရားခင်ကောင်းချီခံစားမဲ့လူမျိုးဖြစ်ဖို့တဲ့မင်းတို့ဖယားဘက်မှာရက်လိုက်ပြီလို့ကျမ်းစာပြောတယ်။ဒါကြောင့်မို့ခုတာမောရှိကလေဝိကိုကောင်းချီပေးတဲ့ကမင်းဟာတဲ့မိဘမောင်နှမမျက်နှာတော့မထောက်အတိတ်ပဲမလဲ။ကိုးကွယ်ခြင်းနဲ့ပတ်သက်ရင်ဘဒုမျက်နှာမှာမထောက်တဲ့မျိုးနွယ်ဖြစ်လေဝိဟာတမိုင်းထဲမှာပြန်ပါလာတာဖြစ်တယ်။အာမင်။ဒါဆိုရင်ရှေ့မောင်မပါလာဘူး။လေဝိကဘုရားဘက်ကိုရက်တယ်။ဒါဘာကိုပြောစေချင်တာလဲ။ဘုရားသခင်ကတကယ်တော့လေဝိနဲ့ရှေ့မောင်ကကောင်းချီထဲမှာမပါဘူးရာကုတ်ပေးခဲ့ရတယ်။တို့ဒီကောင်းကြီးမင်္ဂလာထဲမှာမပေါ့ဒါပေမဲ့အဲ့ဒီကောင်းကြီးမင်္ဂလာဆိုရမျိုးတွေထဲမှာပြန်ပါဖို့တွေလေဝိကနောင်တနဲ့ပြန်လာတာဖြစ်တယ်အာမင်သူမားခဲ့တဲ့အတိတ်မှာစိတ်အားကြီးတဲ့အရာကလူတွေကိုတတ်ဖြတ်ခဲ့လိုက်တယ်သူအစိတ်အားကြီးခဲ့တဲ့ຢာတွေကဘာလဲတမျိုးလုံးလူတွေကိုတတ်စင်ခဲ့တယ်ဒါပေမဲ့သူနောင်တနဲ့ဖျားဘက်ကိုပြန်ရက်တဲ့ခါသူ့အပေါ်မှာရှိတဲ့အမင်္ဂလာတွေအားလုံးဖျားကအဆုံးတတ်ပေးလိုက်တယ်ဟာလေလုယာကျွန်တော်ညီကောင်မလေးဒီနေ့ကိုးကွယ်ခြင်းနဲ့ပတ်သက်ပြီးဖျားတစ်ခင်စီမှာနောင်တနဲ့ပြန်လာတဲ့မီတူမဆိုကောင်းကြီးခံစားရတဲ့အခွင့်ကိုဖျားပြန်ပေးတယ်ဟာလေလုယာအဲ့တော့ရှေ့မောင်နောင်တမရခဲ့ဘူးရှေ့မောင်မပါလာဘူးနောင်တသူကအတိတ်ကာလတုန်းကလေဝိနဲ့စိတ်အားထက်သန်စွာတမျိုးလုံးမှာရှိတဲ့ယောက်ျားကိုတတ်တယ်ဒီနေ့ချိန်မှာတော့လေဝိတတ်တဲ့အရာကအတိတ်ပဲမတတ်တာမဟုတ်ပဲနဲ့ကိုးကွယ်ခြင်းအတွက်မတည့်ရသွားလို့ဖြစ်တယ်။အဲ့ဒီချိန်မှာရှင့်မောင်မပါဘူး။ဒါကြောင့်မို့မောရှင်ပြန်ပြီးကောင်းချီးပေးတဲ့အခါမှာရှင့်မောင်အတွက်တည်တံ့ blessing မလာတော့ဘူးဖြစ်တယ်။ဒီနေ့ချစ်တော်ညီကောင်မတွေဖခင်ကကျမတို့ဘလောက်တောင်ချစ်လဲသိလား။အမားပေါင်းများစွာရှိခဲ့ရင်တော့နောင်တရရင်ကျမတို့ရဲ့အမင်ကြောင့်ချေဖြစ်ပြီးတဲ့ဖခင်ဖြစ်တယ်။ hallelujah ။ဒီနေ့တည်းကနောင်တရပြီးကျွန်တော်ကအပြစ်သားဖြစ်တယ်လို့လက်ခရစ်တော်ထံပြန်လာလို့ရှိရင်ကျမတို့ငရေသွားရမယ့်အပြစ်ဆိုးကလည်းဟောလာကျမတို့ကြင်ချင်းခံတဲ့အမိန်လာကလည်းပြန်လည်လွတ်မြောက်စေတဲ့ဘုရားခင်ဖြစ်တယ်ဟာလေလုယာဒီနေ့ဘုရားခင်ကလည်းနောင်တရတဲ့သူတွေကိုတမိုင်းအစ်စ်ပြန်ပေးတာဖြစ်တယ်အာမင်နောင်တမရတဲ့ရှိမောင်ကြံခဲ့တာတော့ဒီနေ့ညီကိုမတွေလေဝိကဲတို့ဘုရားနဲ့ပတ်သက်ရင်ပြန်လည်ပြီးနောင်တရပြီးပြန်လာဖို့လိုတယ်ဒါဆိုရင်တော့အဖေကကောင်းကြီးမပေးတော့ဘုရားကမောရှိယာပြီးကောင်းကြီးပြန်မေးလားပြေးတယ်အဖေရဲ့တမိုင်းမှာဒီသားမျိုးကောင်းကြီးမရှိဘူးဒါပေမဲ့နောင်တရလာတဲ့လေဝိတဲ့တော့ဖယားရဲ့လူကောင်းကြီးပေးခြင်းအပြင်လေဝိမျိုးတွေဟာအာအောပွေရာကောင်းကြီးခံစားတဲ့မျိုးတွေဖြစ်တယ်ခဏလေဝိမျိုးတွေဆိုတာအမှုတော်ဆောင်တဲ့မျိုးတွေဖြစ်လာတယ်ယစ်ပရောဟိတ်မျိုးတွေဖြစ်လာတယ်အာမင်အာရုံရဲ့မျိုးတွေတကယ့်ကိုအမှုတော်ဆောင်တဲ့မျိုးတွေလေဝိမျိုးတွေဖြစ်တယ်ဘာကြောင့်ပြီးတာလဲဖယားခင်ရှိမှာရဲဝတ်ဆိုတာမတက်ရတော့ဒီနေ့ဂျမ်းစာမှာကြည့်တဲ့အခါလူမျိုး၁၂မျိုးလေးမှာဖယားခင်ကဘလောက်တော့ကျမတို့ချစ်တကယ်တော့အမှတ်တမ်းရှိတော့လေဝိကောင်းကြီးမရှိတော့ဒါပေမဲ့နောင်တရတယ်အာမင်ဒါဆိုနောင်တစစ်မှန်တဲ့နောင်တရတဲ့ကဘုရားသခင်နှလုံးသားကိုပြောင်းလဲစေတယ်အာမင်ဒီနေ့ခြေတော်ညီကောင်မသင်ဟာအမှုအမျိုးမျိုးကြောင့်ဘုရားနဲ့ကြောခိုင်းရင်နောင်တရပါစစ်မှန်တဲ့နောင်တဖြစ်ဖို့အရေးကြီးတယ်စစ်မှန်တဲ့နောင်တနဲ့လိုက်ဘုရားသခင်ကကျမတို့တမိုင်းတွေကိုသူ့ကိုယ်နဲ့ပြန်ပြောင်းပေးတာဖြစ်တယ်အာမင်ဒါကြောင့်ခုနမောရှေပေးတဲ့လူ12မျိုးထဲမှာတစ်မျိုးကရှေ့မှောက်မပါဘူးလေဝိပါလာတာဖြစ်တယ်အာမင်ဟာလေလုယာဒီမှာကျမ်းစာထဲမှာရှင်းစားခြင်းဣသရေလလူမျိုးတွေကဘယ်နှမျိုးရှိလဲ12မျိုးရှိတယ်
耶稣基督啊，特别个不能要预告嘞，神能要不预告的，神能说了把我丰收了嘞，所以他亚的企业阿亏阿拿不丰收呢。喏，皮亚个奥苏杰阿亏阿拿，皮亚个亏看的芝麻的，皮亚个不咯阿。就都不嘛，快看他的样嘛，就是第六来考的。然后耶稣啊，年纪嘛，都那大成了，比如六三年要不考了。哎，你三年要不，他要得要得没有亲戚匹配呗。然后耶稣刚生得不的，个老家龙啊，别个有上来看嘛。不都个年开来说，背都个耶稣，我们第五了年开了。背都个嘛嘞，耶稣说我们第五冬天年开。哎，老呗，耶稣个印度那天嘛，我冬天呢，比如讲来嘞，有大西卡路个养开来的。哎，你讲了嘛嘞？贝祖呢，犹大斯卡罗噶，耶稣呢，不带卡卡的尼克来读起来，他们那样我们等的，真的路里噶罗帮忙呗，他们那样噶罗贝祖噶同情尼克他们等的，犹大斯卡罗噶罗耶稣个母呢，养呢，他们等的，咋比没？贝祖噶都要老一辈，我准备弄大家比耶稣是别个来看嘛，怕伢子听啊，都他妈我变变贝的，阿门。但结果耶稣呢，他妈逻辑掉，屁股怕伢子变贝的个，变贝都不话我变来些的。有大事干了，那我咋没有？对我说，我说你一家的，哎，俺们六七老五定位的，俺们街道的，特别都他妈帮忙的，什么人那我咋不晓得干嘛？有大事干了吧？他妈我生的要他妈，老我牛是别的要他多了，因为知道你个嘛的，不然个怎么着？什么人那我咋不六七那晓得？那我咋没有没把握所以？对牛这个被多么便宜不来钱的嘛没事，没用。烧起来，那么南大巴比，他结果南大拉比说呢，培养起个贝祖罗，真正年年罗嘛，不晓得，他蛮多低调的，培养没得来东区了，晓得阿妹，那叫我知道你个嘛的，用基督耶刚基的阿龙啊，以色列神的庙呢，七十年的，等等以色列庙神的庙，培养不罗刚基贝的来说，等等不讲啥怕不罗人，等等来看嘛，这刚基阿呢嘞，耶稣叫得赛内比呗，说等等来看嘛，等不阿的他妈，哎你刚基哪里啊，他给了对皮了嘛，晓得阿妹，特别。生的要嘛，但要搞罗龙嘛，有点是搞罗个，但买嘛不稀罗，都牛仔裤不稀罗，麦当不稀罗了。马路来说耶，耶稣哥养啥嘞？来啥嘞？得给农大米阿开罗。你这怎么表表情呢？农大呢？怎么罗？阿妈我滴个没住过，江山的白骨拍钱呢？搞苦内子些嘛？阿贝都你有木个？培养起罗罗哩尼罗完美之地，给人真的是罗农大生意罗，麦表面来罗农大生意罗有变大嘞。老弟，我来接你个，带进我就变个嘞。培养起来，路到那一个，我来接阿罗，给定钱嘞，现在弄到这个皮嘞。啊，对不？培养起来，路到那一个，我来接是吧？怎么如果年纪大了呢？弄到也不住。路的主管年纪被叫弄到没有？弄到是吧？保皮是嘞，不我阿得到钱表呢？喏，是咯，被主管弄到也来看嘛？年纪被叫了不？一休息，没变哪黑。好比喏，哎，老板，那位个农大家的老表的看嘛，都个不认得伢了不？年纪大伢了不？某些表的大妹，他也不过一比比嘛，哎，你那嘛，路东塘过，过过几年都偏心偏心，对不对？那边个农大嘛 ，action 吧的，爸爸那嘞，农大嘛 ，action， 这啥子白个表的？农大伢今年太感动，真是有喜了，晓得。你个妈的！那叫讲啥话不嘞？啊，路罗嘞，你嘞玩嘞，清楚啊，干嘛嘞？他伢子给路罗嘞，你嘞弄到这个样子嘞，就阿婆嘛，给点清晰嘞。阿妹，给点清楚啊！我爷爷呢，给点老外表了么？卡对喏，爷爷呢，给点路苗清晰嘞。特别咩嘞？老几玩嘞，真阿罗嘞，爸妈没出过嘞。那叫起码表表妹，路的出个弄到伢子嘞，过阿妈过，过阿妈这个没家了没住。喏，过把这看见就不是现在嘞，过东家了没家了，弄到路去了往后。哎，阿妈的，阿妈的了，那弄大伢子没住，就阿妈老妈多了都对的，咱们哎那就没变呐，没变那个弄大没要过，弄大伢子说个，阿妈我对的什么不呢？哎，阿妈我被多么没住了，那不是？阿妹，来乌阳阿对嘎啦嘛呗，好啦，没晒呢，好啦，都也是阿姐母没晒呢，阿妈冻住去了，咱们某些表皮弄大伢子看了，拍呀，看着来乌阳。谁家他当年都掉起来了，阿妹，那叫七多尼个嘛嘞？以色列他妈个没什么地都没亚吧？哦，以色列他妈个跟你用起对对，阿妹他妈六万他的高级名啊，一撇把嘞。那叫伢子讲嘛，好啦，鲁宾啊，你是啥比贝来的高级的没他吧？哎，高级的在没？这不如用起对不嘛？伢子讲，西西姆六罗西了，阿妹，哈利路亚。然后讲少几嘞，看嘛，啊，神的是哪个 ？Authority 啊，亏阿那撇的，啊，亏伊呢不得的，伢子啊，亏看嘛当今的啥呢？那叫么嘞？这不如看那比苏上嘞苏。生产那卡不能要落嘞，好了，不能要了，失败，生产要不，谁落的？
喏，看到比苏珊的介绍嘛，三年要过十六的，哎，你三年要钱嘛，谁要多读的个啊？老啊，我培养的钱，你看到比呢不得的没高的人标的，那要加倍培养的用钱来弄么？说三年是了，快看钱啊，快啊那啊，做的别了，晓得。嘛，等我等你嘛，不能拉稀，省得拉稀。哎呀，江沙田也被扒了，晓得。路里弄脱了不好，你省得拉拢啊，培养的啊，路快看啊去，快看去，那叫路啊。等你省得拉对嘛，把路干了，累不呀？侬省得拉打打干了嘛？怎么路？你先多了路上，你看伢的哎呀，阿罗培养的啊，路看啊去，培养也快看去，啊，托了的阿罗被他了。等你嘛，省得拉撇单了。等你嘛，不能拉稀了。培养也没得嘛，省得拉一呗，没担心。三年一个毛买的三年钱片，那叫么？娘呢？你都在看嘛？九年那一把，三年一个你都得买的，三年一个娘都得买的。那么，哎，你钱片的，你钱，啊，你那些的钱，我偏的叫 blessing 比的偏的。包括嘞，三年出来跟个那个，他伢的给啊，土高级比他的钱还的偏的。那叫一嘴里面三年牛哈，就毛路高级看啥么？哎呀，的偏罢了。那么，等雷威。给到农家呢，这个拉么说呢？这毛路也苗子不变，长不来呀，阿妹。那个老多啊，高级系列苗子都不好，老嘛阿皮个正常的苗子片。你呢？这毛路不话嘛，正经的系列的。那么对呀，农家呢变哪样？对呀，阿色色搞了嘛，系列的苗子正常的，看到脚都苗嘛片。阿妹，哈利路亚。但老高面的片的开心嘛，这毛路啊，什么呢？农家呢变的多一步，因为那么业绩的路，这毛不要钱了，去办的。那叫么？阿路路呢？你的五万的钱，农家也嘛。给点钱啊，看大台嘛，要了嘛，晓得？哎们，那么老弟不是万年金老板，年纪加大老板说着，这么多的爸妈表来些讲不习惯，那么大了有的就把表表起来，那叫起到你姑妈的，一岁都没有，三年没有，三年没有都不表扬，那三年没有这个，三年要压的不来这里哈，弟弟弟呢，这么多我陪耶稣基督啊，拜三铺砖，弟弟这么多的得看病了，晓得？阿门，人家那讲起的。年纪我苏三呢，讲起的，年比年呢，三呢讲起的，阿母罗烧麦讲起的，培养呢不得的，别到了也是麦讲起，老来的呀，表的面，气冷冷的面，讲起撇些麦，别得钱的阿罗，伊如意的也讲起啊，这么多天嘛，事情不撇的，是不嘛？侬个话都来问下起来，今天嘛，家那开的二哥妈的，对侬不嘛？培养个一直拉旅游的嘛，他的别得钱讲起的。看啥不对？今天哎要带嘛，哎讲起来，先生吧，是。平安呢，不得比嘛，累位了，把中间那嘛嘛套边呢，别别打打一滴一滴。生个龙大的培养个背吧是，阿门，哈利路亚。你在没？你的卡路里表，路包面说过，培养也应到靠上面，培养阿东表的主的，等到他妈一讲起来，是什么是？阿啥个路呗？路里个面哪呢吃的？哈，路里个对哪呢吃起呢？打的米里呢牛色鲜蛋呢牛肉呀，等到皮薄皮的个罗西来吃的，你呢嘛？有上了的弄个罗皮，阿要带嘛？哎，你讲起来，你跟你阿的啥子嘛？但也好没有那么搞的呢，路要去讲起来，得打的嘛是什么？要带比较高级别吧，是，阿门，哈利路亚。